မတ်လ4ရက်နေ့ရေဒီယိုအန်ယူဂျီရဲ့စည်ရီသတင်းကောက်နှုတ်ချက်များကိုစတင်တင်ပြပါရမယ်။ဒဇယ်မှာစစ်တပ်ကဒေသခံပြည်သူ12ဦးကိုရက်ဆက်စွာတပ်ဖြတ်သွားတဲ့သတင်းနဲ့ဦးဆုံးတင်ပြပါမယ်။စကိုင်းတိုင်းတွေကဒဇယ်မြို့နယ်မှာအကြမ်းဖက်စစ်တပ်ကရက်ဆက်စွာတပ်ဖြတ်ခြင်းခံထားရတဲ့ရုပ်လောင်း12လောင်းတွေ့ရှိထားတယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်။ဒဇယ်မြို့နယ်မှာရှိတဲ့ကန်ထူးမရဲစခန်းကိုဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာဒေသခံပြည်သူတွေကိုအခုလိုအကြမ်းဖက်စစ်တပ်ကဖမ်းဆီးတပ်ဖြတ်နေတာဖြစ်တယ်လို့ဆိုပါတယ်။ဖေဖော်ဝါရီလ22ရက်နေ့မှာဒဇယ်မြို့နယ်မှာရှိတဲ့ကန်ထူးမရဲစခန်းကိုဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။ခွေးဘလူးနဲ့ပြူတွေပေါင်းထားတဲ့စစ်ကြောင်းကတတ်ထားတဲ့အရက်သားအလောင်း12လောင်းတွေ့ပါပြီ။ကိုလောင်းကိုတုံးတစ်ပိုင်းဖြတ်ထားတာတွေ့ရပါတယ်လို့ဒဇယ် News ကသိပေးထားပါတယ်။တပ်ဖြတ်ခံရသူတွေဖြစ်တဲ့စူပါကုံကြီးရွာကအသက်30ရွယ်ဦးဖိုးကိုဝရငယ်ကြီးရွာမှာအသက်80ရွယ်ဦးဝေခန္တော်ရွာတစ်ကြီးရွာမှာအသက်50ရွယ်ရက်ကြီးပဖခေါင်းဆောင်ကိုဝင်းနိုင်နဲ့အသက်52နှစ်ရွယ်ပကဖရက်ကြီးတာဝန်ခံဦးရှမ်းရွာတစ်ကုံကြီးရွာမှာအသက်45နှစ်ရွယ်ကိုဆန်းပူကန်ထုမရဲစခန်းမှာချုပ်နှောင်ထားတဲ့အသက်40ရွယ်ကိုမင်းဟန်နဲ့အသက်30ရွယ်ကိုဆွေလင်းခေါ်ကိုတင်မောင်လင်းတို့ရဲ့ရုပ်လောင်းတွေကိုဖေဖော်ဝါရီလ19ရက်နေ့24ရက်နေ့26ရက်နေ့နဲ့မတ်လ1ရက်နေ့မှာတွေ့ရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင် MBI ကြီးရွာကတက်25နှစ်ရွယ်ကိုဝေရန်ထက်ကိုတူကြီးဇီးပေါက်ကြီးရွာမှာ49နှစ်ရွယ်ဥငိမ့်ချုံနုအသက်50ရွယ်ဥထီအောင်ဗရိန်ကုန်းကြီးရွာမှာ34နှစ်ရွယ်ဥဇော်မိုးဦးတို့ကိုလည်းစစ်တပ်ကတတ်ဖြတ်သွားတယ်လို့ဒေတာတွင်သတင်းရင်းမြစ်တွေကပြောပါတယ်။အဆိုပါပြည်သူများကိုတတ်ဖြတ်သွားတဲ့စစ်ကြောင်းကတော့ခမရ938အမှတ်71တက်နဲ့ပြစောတိပူပေါင်းအင်အား200ကျော်ပါဝင်တယ်လို့သိရပါတယ်။ကန်ထုမရဲစခန်းပါဝင်ဒဇယ်မြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီစစ်ကြောင်းတွေကိုဖေဖော်ဝါရီလ22ရက်နေ့ကနေ24ရက်နေ့ထိပြည်သူ့ကာကွယ်ရေးပူပေါင်းတပ်တွေကတိုက်ခိုက်ရာတပ်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်30ကျော်သေဆုံးပြီးကန်ထုမရဲစခန်းအားသိမ်းပိုက်မိရှုခဲ့တယ်လို့လက်နက်ခဲယမ်းများပြားကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့အမှတ်1စစ်ဒေသကဖေဖော်ဝါရီလ28ရက်နေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ထို့အတူဒဇယ်မြို့နယ်ရွာတစ်ကုန်းကြီးရွာနီးတိုက်ပွဲမှာလည်းစစ်ကောင်စီတပ်ဖွဲ့က9ဦးသေဆုံးပြီး12ဦးဒဏ်ရာရခဲ့တယ်လို့အမှတ်1စစ်ဒေသကဖေဖော်ဝါရီလ29ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။တိုက်ပွဲများနဲ့စစ်ကောင်စီတပ်စစ်ကြောင်းတွေကြောင့်ဒဇယ်နယ်ကကြီးရွာ15ရွာတမနဲ့ဒေသခံထောင်ချီပေးလို့ရထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသတွင်းသတင်းရင်းမြစ်တွေထံကသိရှိရပါတယ်ခင်ဗျာ။စစ်ကောင်စီရဲ့မကြီးကုံစစ်ပြူဟာဂုံရှိစခန်း3ခုလုံးအားတပြိုင်နက်တိုက်ခိုက်သိမ်းပိုက်တဲ့ကြောင်းကိုတင်ပြပါမယ်။ KIA ပူးပေါင်းတပ်ဖွဲ့တို့တိုက်ခိုက်နေတဲ့မန်စီမြို့နယ်အတွင်းရှိမကြီးကုံစခန်းဂုံကိုမတ်လ3ရက်နေ့ညနေကသိမ်းဆည်းရရှိကြောင်းကချင်ဝေ့စ်ရဲ့သတင်းဖော်ပြချက်အရသိရှိရပါတယ်။မတ်လ1ရက်နေ့ကစပြီးမန်စီမြို့နယ်တမော်ကြီးရွာနယ်မြေတွင်းရှိမကြီးကုံစခန်းဂုံ3ခုလုံးကိုတပြိုင်နက်စတင်တိုက်ခိုက်ခဲ့ပြီးနောက်မတ်လ3ရက်နေ့ညနေမှာတော့အလုံးစုံသိမ်းပိုက်ရရှိခဲ့ပြီးဖြစ်ကြောင်းမန်စီမြို့နယ်အတွင်းလှုပ်ရှားနေတဲ့ KPDF တပ်ဖွဲ့ဝင်2ဦးထံမှသိရပါတယ်။ညနေပိုင်းလောက်ဖြစ်မဲ့300ပြိုင်တူဝင်တိုက်ရတာလေ။တနေရပြီးမှတနေရတိုက်ရင်ကိုယ့်ဘက်ကအထီများမယ်လို့သူကဆိုပါတယ်။3ရက်ကြာတိုက်ခိုက်သိမ်းယူရရှိခဲ့တဲ့မကြီးကုံပြူဟာစခန်းဂုံမှာခလာရ100နှစ်ခလာရ253ညနဲ့ခမရ420ကုန်ပူပေါင်းတပ်တို့စုပေါင်းတပ်ထိုင်ထားခြင်းဖြစ်ကြောင်းသိရပါတယ်။စခန်းသိမ်းတိုက်ပွဲတွင် KIA ရရှိတူကြဆုံးခဲ့ပြီး KPDF တပ်ဖွဲ့ဝင်5ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ရှမ်းပြည်မြောက်ပိုင်းနဲ့ဆက်ဆက်နေတဲ့မန်စီမြို့နယ်မှာယခုနှစ်ဇန်နဝါရီလကစပြီး KIA နဲ့မဟာမိတ်ပူပေါင်းတပ်ဖွဲ့တို့စခန်းသိမ်းတိုက်ဖွဲ့တွေကိုဖော်ဆောင်နေတာဖြစ်ပြီးဂိုက်ထိတ်စခန်းကုန်းပလောင်တင်စာကုန်းစီခန်းကြီးစခန်းနဲ့မန်ဝင်းကြီးဒေသရှိရဲစခန်းစစ်တပ်စခန်းကုန်းနဲ့နေဆက်စုပေါင်းဂိတ်တို့ကိုလည်းသိမ်းပိုက်ထားနိုင်ပြီဖြစ်ကြောင်းသိရပါတယ်ခင်ဗျာ။ဆလဘီတဝဲမှာစစ်ကောင်စီစခန်းတစ်ခုကိုတော်လိုင်းကြီးပူပေါင်းတပ်ဖွဲ့တွေကတက်ခိုက်သိမ်းပိုက်ခဲ့တဲ့အကြောင်းတင်ပြပါမယ်။တနင်္သာရီတိုင်းဒေဝဲမြို့နယ်ရောင်းမော်ကြီးရွာနီးရှိစစ်ကောင်စီတပ်စခန်းကုန်းတစ်ခုကိုပြည်သူ့ကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေကတက်ခိုက်သိမ်းပိုက်ခဲ့ပြီးစစ်ကောင်စီတပ်ဘက်ကသိဆုံးမှုများကလက်နက်ခဲယမ်းများပြားသိမ်းပိုက်ရရှိထားတယ်လို့တောင်ပိုင်းတိုင်းစစ်ဒေသကသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်သား12ဦးနဲ့ပြူစောတိဖွဲ့တို့တပ်ဆွဲထားတဲ့ဆိုပါစခန်းကိုမတ်လ2ရက်နေ့မှာအမှတ်34ပြည်ဟာစစ်စင်ရေးမှုဘိုးစီဝမ်ဦးဆောင်ပြီးတနင်္သာရီပြည်သူ့ကာကွယ်ရေးတပ်တိုင်း1 T1 တနင်္သာရီပြည်သူ့ကာကွယ်ရေးတပ်တိုင်း1 T5 SOF နဲ့ပကပအိုအိုစစ်ကြောင်းတို့ကတက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။အဆိုပါတိုက်ပွဲမှာစစ်သားနဲ့ပြူစောတိအလောင်း12လောင်းတွေ့ရှိခဲ့ရပြီးလက်နက်12လက်ကိုလည်းသိမ်းပိုက်ရရှိခဲ့တယ်လို့ပြည်သူ့ကာကွယ်ရေးရဲဘော်တူကပြောပြပါတယ်။တိုက်ပွဲဖြစ်ပွားပြီးနောက်မှာစစ်ကောင်စီတပ်က MI2 အမျိုးအစားရဟယင်နဲ့3ချိန်တိုင်ဘုံကျဲတိုက်ခတ်ခဲ့တယ်လို့တောင်ပိုင်းတိုင်းစစ်ဒေသရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တိုက်ပွဲတွင်တနင်္သာရီပြည်သူ့ကာကွယ်ရေးတပ်ရင်းတင်မှရဲဘော်2လည်းတိုင်းပြည်အတွက်အသက်ပေးခဲ့ရကြောင်းသိရှိရပါတယ်။
တနင်္သာရီတိုင်းတော်လိုင်းတပ်ပေါင်းစုများအနေနဲ့စစ်ကောင်စီတပ်အခြေစိုက်ရာစခန်းတွေကိုအခုလိုဆက်မပြတိုက်ခိုက်မှုများတိုးမြှင့်လှုပ်ဆောင်သွားမှာဖြစ်လို့စစ်ကောင်စီအနေဖြင့်မြေတိနေရာမှာလုံခြုံစွာနေထိုင်နိုင်ခြင်းမရှိစေအောင်ဆောင်ရွက်သွားမယ်လို့တောင်ပိုင်းတိုင်းစစ်ဒေသကထုတ်ပြန်သိပေးထားပါတယ်ခင်ဗျာ။ကလေးမြို့နယ်ထိုမာရွာမှစစ်ကြောင်းထုတ်ရန်ထွက်လာတဲ့စစ်ကြောင်းတိုက်ခိုက်ခံရတဲ့အကြောင်းကိုတင်ပြဖို့ရှိပါသေးတယ်။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းရှိထိုမာကြီးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီစစ်ကြောင်းကစစ်ကြောင်းထုတ်ရန်ထွက်ခွာလာချိန်မှာဒေသကာကွယ်ရေးတပ်ဖွဲ့များနဲ့ထိပ်တွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးအထိနာသွားတာကြောင့်ပြန်လည်ဆုတ်ခွာသွားတယ်လို့သတင်းရရှိပါရယ်မတ်လ၂ရက်နေ့မနေ့9နိုင်ဝန်းကျင်ကချိန်မှာ၎င်းစစ်ကြောင်းကတာယာကုန်းရွာဘက်ကိုထွက်လာရမှာပြည်သူကာကွယ်ရေးတပ်များနဲ့ထိပ်တွေ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်10ဦးကထိခိုက်သေးဆုံးနိုင်က PDF တပ်များဘက်မှလည်းထိခိုက်ဒဏ်ရာရတာတွေရှိတယ်လို့ဆိုပါရယ်အဆိုပါစစ်ကြောင်းဟာဖေဖော်ဝါရီ28ရက်နေ့ကကလေးမြို့မှာအင်အား120နဲ့ထွက်ခွာလာတဲ့စစ်ကြောင်းဖြစ်ပြီးတိုက်ပွဲဖြစ်ပွားနေစဉ်တွင်ကလေးမျိုးပေါ်ရှိစစ်ကောင်စီတပ်က120မမလက်နက်ကြီးများနဲ့ပြစ်ကူပေးခဲ့တယ်လို့သိရပါတယ်။တိုက်ပွဲတွင်ထိနာသွားတဲ့စစ်ကောင်စီတပ်ကထိုမာရွာကိုတက်ပြန်ဆုတ်သွားခဲ့ပြီးညနေပိုင်းမှာကလေးမျိုးပေါ်ရှိစစ်ကောင်စီတပ်မှကား6စီးနဲ့ထိုမာရွာကိုရောက်ရှိလာကဒဏ်ရာရထားတဲ့စစ်ကောင်စီတပ်သားများကိုပြန်လည်ခေါ်ဆောင်သွားခဲ့တယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီတပ်ဖွဲ့ဝင်များကထိုမာကြီးရွာတွင်တပ်ဆွဲကဆန်စီစဘာစားနပ်ရိက္ခာနှင့်ပြည်သူ့ပန်ပစ္စည်းများကိုခိုးယူပြီးနေစဉ်ကားများနဲ့ကလေးမျိုးပေါ်ကိုတည်ဆောင်နေတယ်လို့ဒေသခံတူကပြောပါတယ်။ကလေးမျိုးနီးတဝိုက်မှာဖေဖော်ဝါရီ22ရက်နေ့ကစတင်ပြီးစစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲပြင်းထန်နေတာကြောင့်မြို့ပေါ်နဲ့ပတ်ဝန်းကျင်ကြီးရွာများကဒေသခံတောင်းနေချီဘေးလွရွာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့သိရှိရပါတယ်ခင်ဗျာ။ဆလပီကြိုက်ထူမှာပြူစောတိတူးကိုပြစ်ခတ်ရှင်းလင်းနိုင်ခဲ့တယ်လို့ PDF တရင်ခွန်835တက်ခွဲလေးကထုတ်ပြန်လိုက်တဲ့အကြောင်းကိုတင်ပြပါဦးမယ်။ဝန်ပြင်းနဲ့ကြိုက်ထူမြို့နယ်မုတ်ခမူကြီးရွာမှာစစ်ကောင်စီနဲ့ပူးပေါင်းပြီးလောင်ကစားဝိုင်းတွေပြုလုပ်နေတဲ့ပြူစောတိဘွဲ့ဝင်တူးကိုပြစ်ခတ်ရှင်းလင်းနိုင်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တရင်ခွန်835တက်ခွဲလေးကအသိပေးထုတ်ပြန်လိုက်ပါတယ်။မတ်လ2ရက်နေ့ညနေ 3:04 မိနစ်အချိန်မှာအသက် 50 ဝန်းကျင်ရှိပြူစောတိအဖွဲ့ဝင်ကျော်ဝင်းဆိုသူကို PDF တပ်ရင်း835တပ်ခွဲလေး UG အဖွဲ့ကမုတ်ခမူရွာထိပ်ရှိအင်္ဂလုံလောင်းကစားဝိုင်းမှာအခုလိုပြစ်ခတ်ရှင်းလင်းနိုင်ခဲ့တာဖြစ်ပြီးပွဲချင်းပြီးတည်ဆုံခဲ့တယ်လို့သိရပါတယ်။ဥကျော်ဝင်းဟာစစ်တပ်အာဏာသိမ်းစဉ်ကတည်းကစစ်ကောင်စီနဲ့ပူးပေါင်းနေသူဖြစ်ပြီးမုတ်ခမူကော့ထင်းဖျားကြီးခလွန်ကြီးရွာများမှာဖဲဝိုင်းကျက်ဝိုင်းအင်္ဂလုံဝိုင်းစတဲ့လောင်းကစားဝိုင်းတွေနဲ့ဒုစရိုက်မျိုးစုံကိုစစ်တပ်နဲ့ပေါင်းပြီးကြကြဲပြန့်ပြန့်ဥဆောင်လုပ်ကိုင်နေသူတို့ဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရဲတပ်သားထက်အကာဆိုသူရဲ့ဖခင်လည်းဖြစ်တဲ့ဥကျော်ဝင်းဟာစစ်ကောင်စီရဲ့ပြည်သူ့စစ်အင်အားစုဆောင်းမှုမှာလဲကုညီစီယုံလှုပ်ဆောင်ပေးနေတာတွေရှိတယ်လို့တပ်ရင်း835တပ်ခွဲလေးမှာတာဝန်ရှိသူကဆိုပါတယ်။အဆိုပါပြစ်ခတ်ရှင်းလင်းမှုကိုပြုလုပ်ခဲ့တဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်း835တပ်ခွဲလေး UG အဖွဲ့ဟာကြိုက်ထုံနဲ့ဘီလင်းမြို့နယ်များမှာစစ်တပ်ထောက်တိုင်များပြူစောတိများပြင်စစ်ကောင်စီလက်အောက်ရှိရုံးဌာနများနဲ့ဗန်များရှိအစောက်စစ်သားများကိုလည်းပြစ်ခတ်တိုက်ခိုက်မှုတွေဆောင်ရွက်ထားပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကလည်းဘီလင်းမြို့နယ်ဇွဲကလာကြီးရွာမှာလက်နက်ကင်ဆောင်ထားတဲ့ပြူစောတိကောင်းဆောင်ဦးညံထွန်းဆိုသူကိုလည်းအဆိုပါ PDF တပ်ခွဲကပြစ်ခတ်ရှင်းလင်းတုတ်တင်ခဲ့ပါတယ်။ပြည်သူတွေအနေနဲ့စစ်တပ်ရဲစစ်ကောင်စီထောက်တိုင်များနဲ့ဝေးဝေးနေထိုင်ကြဖို့၎င်းတို့ PDF တပ်ခွဲအနေနဲ့မစ်ရှင်တွေပုံမူဆောင်ရွက်နိုင်ဖို့အတွက်ကိုလည်းကူညီပေးကြဖို့ကိုလည်း၎င်းတပ်ရင်း835တပ်ခွဲလေးမှတာဝန်ရှိသူကတိုက်တွန်းထားတယ်လို့သတင်းရရှိပါတယ်ခင်ဗျာ Radio UNG သောတာရှင်များခင်ဗျာအခုနားဆင်ကြရတဲ့စည်ရေးသတင်းတွေကို Radio UNG သတင်းတော်ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာကျွန်တော်ကလွတ်လပ်မျိုးပါ